ဆိုင်းမင်္ဂလာပါခင်ဗျာ မင်္ဂလာပါမင်္ဂလာပါโอเคပါကျွန်တော်တို့ဒီနေ့ပြည်သူ့မပြည်သူ့တို့ program အတွက်မေးခွန်းလေးပြင်ဆင်ထားပါတယ်ဆရာကြီးကမေးခွန်းပြပါခင်ဗျာဟုတ်ကဲ့ပါရပါပြီစပါโอเคပါဆရာကြီးအခုဆိုရင် NUG က3နှစ်ပြည့်ခဲ့ပါပြီဆရာကြီးဆရာကြီးတို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ပေါ့နော်ဘာတွေဆောင်ရွက်နိုင်ခဲ့တယ်လို့ဆရာကြီးအနေနဲ့ပြောနိုင်ပါလဲခင်ဗျာ NUG 3နှစ်ပြည့်ပြီးတော့အခုပြန်ပြီးတော့ဒါတုံ့သက်တာတွေလည်းတော်တော်များများလဲဟိုသမတအောဝင်ကြီးချုပ်ကနော်သက်ဆိုင်ရာဝင်ကြီးဌာနတွေလည်းဒီပြောထားတာတွေရှိပါ NUG ဟာနော်ဟို3ရက်နဲ့စခဲ့တဲ့ NUG က3နှစ်ရှိတဲ့အချိန်မှာအဲဒီနေရာကိုရောက်နေတယ်ဆိုတာဒါအလုံးအတိပဲဖြစ်ပါတယ်နော်အတိပဲဖြစ်တယ်ဆိုတော့ပြောလို့ပဲဟိုဝေဖန်မှုတွေအားမလို့အားမရမှုတွေရှိပေမဲ့တကယ်တမ်း NUG ရဲ့အစဒီဒေါ်လာရေးအစနဲ့ဒေါ်လာရေးဒီနေရာထိရောက်နေတယ်ဆိုတာဟာအားလုံးသိပြီးသားဖြစ်တဲ့အတိုင်း NUG ရဲ့ strategy တွေပေါ့နော်ကျွန်တော်ရင်တော့ပြောပြောနေတဲ့ဒီ view ဟာ6ခုနဲ့ဆိုရင်အားလုံးအောင်မြင်နေပြီးတော့တဆင့်ပြီးတဆင့်တဆင့်ပြီးတဆင့်တက်လှမ်းနေတယ်2021စတင်ဖွဲ့စည်းခြင်းပေါ့2022မှာတည်ဆောက်ခြင်းပေါ့2023မှာထိုးစစ်တွေစပြီးဆင်နိုင်လာတဲ့နှစ်ပေါ့2024ကိုအောင်ပွဲခံမဲ့နှစ်ဆိုပြီးတော့ဒါရည်ရွယ်ပြီးသွားနေတာဖြစ်တဲ့အတွက်အဲဒါတဆင့်ပြီးတဆင့်တဆင့်ပြီးတဆင့်တိုးတက်ဖြစ်ပေါ်ပြောင်းလဲနေတဲ့သဘောရှိတယ်ဒေါ်လာရေးကာလ NUG ရဲ့အဓိကတာဝန်ကတော့ဒီစစ်အာဏာရှင်ကိုဖယ်ရှားပြီးတော့ Federal Democracy နိုင်ငံတည်ထောင်နိုင်တဲ့လမ်းကြောင်းပေါ်ကိုရောက်သွားဖို့အတွက်ဒါဆောင်ရွက်နေတာပေါ့နော်ဆိုတော့ဒါတွေအားလုံးဟာတဆင့်ပြီးတဆင့်အောင်မြင်မှုတွေရနေတယ်တိုးတက်မှုတွေရနေတယ်နော်အားလုံးကိုခြုံငုံပြီးတော့ကြည့်ရင်ကျွန်တော်အရင်တစ်ခေါက်ပြောသလိုပဲအသေးစိတ်တွေကြည့်ရင်တော့အသေးစိတ်ထဲမှာအခက်ခဲတွေ challenges တွေဆိုတော့လို့အတက်အကျတွေအများကြီးရှိဒါပေမဲ့တစ်စုံလုံးစာခြုံကြည့်ရင်ကျွန်တော်တို့ဒေါ်လာရေးရော NUG ရော Federal Democracy နိုင်ငံတည်ဆောက်ရေးရောကကျွန်တော်တို့အောင်မြင်မှုတွေရပြီးတော့နောင်တိုးတက်ဖြစ်ပေါ်မဲ့လမ်းကြောင်းပေါ်မှာရှိနေတယ်အခု2024ဒါအောင်ပွဲခံနိုင်မဲ့အနေအထားတွေမှာရှိနေတယ်ဆိုတာဒါသိတာတယ်လို့ပဲကြာအကြမ်းမြင်းချုပ်ပြီးတော့ကြာပြောချင်ပါတယ်โอเคပါဆရာကြီးနောက်တစ်ခုကတော့ပေါ့နော်ဆရာကြီးကူးဆိုလို့ရှိရင်လည်းဒါပြပခီးစဉ်တွေဇက်တိုက်သွားနေတာတွေ့ရပါတယ်ဆရာကြီးအော်ဒါဒီခီးစဉ်တွေနဲ့ပတ်သက်လို့ဆရာကြီးအနေနဲ့ပြောပြလို့ရသလားပြောပြပါအောင်ခင်ဗျာကျွန်တော်တို့ခုနကဒါလဲဆက်ဆက်နေတာပေါ့နော် NUG ရဲ့ဖြစ်ပေါ်တိုးတက်ပြောင်းလဲမှုတွေနဲ့ဆက်ဆက်ပြီးတော့တကယ်တော့အခုအချိန်မှာဒီ NUG ကနောက်တဆင့်တက်နေတဲ့အချိန်ပေါ့နော်နိုင်ငံတကာတွေနဲ့ချိတ်ဆက်ဆောင်ရွက်မှုတွေမှာနိုင်ငံတကာရဲ့တရားဝင်အသိအမှတ်ပြုမှုတွေရလာတဲ့အချိန်မှာကျွန်တော်တို့ဒီခီးသွားတယ်လို့နောက်ကြတော့ပြည်သူလူထုနဲ့အခုလိုမြေပြင်ပေါ့လေမြေပြင်ကိုဆင့်နေတဲ့အချိန် NUG ကရင်းနှောင်းအနေနဲ့မတူပဲပို့ပြီးတော့မြေပြင်မှာရှိနေတဲ့ပြည်သူတွေနဲ့ထိတွေ့နေတဲ့အချိန်ဖြစ်ပါတယ်အားလုံးသိမှာပါနော်ကျွန်တော်တို့ဝင်ကြီးတွေအခုချိန်မှာမြေပြင်ကိုသွားနေတယ်တချို့ဝင်ကြီးတွေခုနစကိုင်းတို့မကွေးတို့ဘက်ကိုရောက်တယ်နော်ခုနမြောက်ပိုင်းကချင်မှာရှိနေတဲ့ဝင်ကြီးတွေဆိုတော့ရှေ့တန်းနေဆိုတော့ဆေးရုံဆေးကန်းနေစီကိုသွားတယ်နော်ပြည်သူလူထုနဲ့ထိတွေ့တယ်ဆိုတာလုပ်နေတယ်ရှမ်းမြောက်မှာလည်းဒီလိုပဲထိတွေ့မှုတွေရှိတယ်နော်ကျွန်တော်တို့ဒီကရင်နီကရင်ပေါ့နော်ဒီဒေသတွေမှာလည်းပဲရှိတယ်ဆိုတော့အဲ့ဒီလိုမျိုးနဲ့တနင်္သာရီဒေသတွေပေါ့လေအဲ့ဒါအခုဆိုရင်ကျွန်တော်တို့အားလုံးတော်တော်များများပြည်သူနဲ့ထိတွေ့မှုရောနိုင်ငံတကာနဲ့ထိတွေ့မှုရောပုံမှုပြီးတော့ရရှိအောင်ဆောင်ရွက်နေတာဖြစ်တဲ့အတွက်ခရီးသွားတာတွေကိုပို့ပြီးတော့ကျွန်တော်တို့လုပ်နိုင်လာတယ်။နောက်နိုင်ငံတကာကလည်းပဲပုံမှုပြီးအသိမှတ်ပြုပြီးတော့ခုနကတို့သွားခွင့်လာခွင့်နေခွင့်ထိုင်ခွင့်တွေပို့ရလာတဲ့အပေါ်မှာဒီအခွင့်အရေးတွေပေါ်မှာအသုံးချပြီးတော့ကျွန်တော်တို့တော်လှန်ရေးအတွက်အားဖြစ်စေမဲ့လုပ်ငန်းတွေကိုပုံမှုပြီးအကောင့်အတွက်ပေါ်ဆောင်ရွက်နေနိုင်တယ်လို့ဒါခြုံပြီးတော့ပြောရင်အဲ့လိုပြောလို့ရတယ်ကျွန်တော်အနေနဲ့တော့အခုချိန်မှာဆိုရင်ဒီအာရှတိုက်ကိုလည်းကျွန်တော်သွားလို့ရလာတယ်ဒါကြောင့်ကျွန်တော်တို့ဒီဝင်ထွက်သွားလာမှုတွေကျွန်တော်တို့ပုံမှုပြီးလုပ်လို့ရလာတယ်ပေါ့နော်ဒီဩစတြေးလျမှာရှိတဲ့ဘဲဘုံမှာရှိတဲ့ဒီ World Health Summit ပေါ့နော်ဒီကကမ္ဘာ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒါ Summit လုပ်တာရှိတယ်နော်ဒါနှစ်ဆင်ကျင်းပတဲ့ဟာရှိတယ်အဲ့ဒါမဲဘုံမှာလုပ်တယ်အဲ့ဒီမဲဘုံမှာလုပ်တဲ့ World Health Summit မှာကျွန်တော်ကို NUG ရဲ့ကျန်းမာရေးဝန်ကြီးအနေနဲ့မြို့သားညီညွတ်ရေးအစိုးရမြန်မာရဲ့ကျန်းမာရေးဝန်ကြီးအနေနဲ့ဖိတ်ကြားပြီးတော့ကျွန်တော်ကိုဒီ global နဲ့ပတ်သက်ပြီးတော့ပေါ့နော် geopolitics
ね、and health ဆိုတဲ့ equity ပေါ့နော် health equity ဆိုတဲ့ဟာကိုကျွန်တော်ဒီဟောပြောရတယ်ပေါ့နော် panel မှာပါရတယ်အဲ့ panel မှာဆိုရင်ဒီ WHO တို့နော် ICRC တို့နော်ဒီ New Zealand ကဝန်ကြီးချုပ်အဟောင်းတို့ပါပြီးတော့ဒီသူတို့ဒီ Australia ဝန်ကြီးတွေနောက်ဒီ region မှာရှိနေတဲ့ဝန်ကြီးတွေနဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်တွေတက်ရောက်တာကိုတွေ့ရတယ်အဲ့ဒီမှာကျွန်တော်အနေနဲ့ဆိုတော့မြန်မာနိုင်ငံရဲ့အခြေအနေပေါ့လေ geopolitics and health နဲ့ global geopolitics and health ကိုကျွန်တော် comparative လုပ်ပြီးတော့နှိုင်းယှဉ်ပြီးတော့ကျွန်တော်ဒီဟာကိုဟောပြောခဲ့တယ်အဲတော်တော်များများတို့လူတွေမြန်မာနိုင်ငံရဲ့အခြေအနေကိုအသိရှိသဘောပေါက်တဲ့အနေအထားရှိပြီးတော့ဒီဟောပြောပွဲအပြီးမှာဒီ panel ပေါ့ဗျာ panel discussion အပြီးမှာကျွန်တော်တို့တော်တော်များများလာပြီးမေးကြမြန်းကြနှုတ်ဆက်ကြသူတို့တွေဘာအကူအညီရမလဲဆိုတာတွေကိုမေးကြတာကိုကျွန်တော်ဒါ share လုပ်ပါတယ်ဒီမှာကျွန်တော်ဒီသူကိုအသိပေးပါတယ်လို့ဟုတ်ကဲ့ဆရာကြီးဒါဆိုလို့ရှိရင်ပေါ့နော် Warhead Foreign ကြီးကနေပြီးတော့မြန်မာပြည်ကိုစားပြုတ်အတွက်ဖိတ်တယ်ဆိုတော့ဆရာကြီးဒါ Global Asset Recognition နေအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ရရှိနေပြီလို့ပြောလို့ရပါလားဆရာကြီးအဲ့လိုပြောလို့ရတဲ့သဘောရှိရပါလေ။ဘာလို့လဲဆိုတော့ကျွန်တော်တို့ကိုအခုလိုမျိုးတကမ္ဘာလုံးနဲ့ဆိုင်တဲ့နော်ဒီအာရှပစိဖိတ်နဲ့ဆိုင်တဲ့ဒီလိုမျိုးဆမ်မစ်လိုဟာမျိုးမှာတရားဝင်ဖိတ်ကြားပြီးတော့အခုလိုမျိုးဟိုပြောဆိုခွင့်ခဏလို့ပေါ့နော်ဒါ stage ဒီဆင်များဆင်ပေါ်မှာအများနဲ့အတူကျွန်တော်တို့ဆွေးနွေးခွင့်ရခဲ့တာဆိုတော့ကျွန်တော်အနေနဲ့တော့အများကြီးအားရတယ်ကျေနပ်တယ်နော်ဒီတော်လန်ရေးရဲ့ကိုစားမြန်မာနိုင်ငံကတော်လှန်တဲ့ပြည်သူတွေရဲ့ကိုစားပေါ့နော်။နောက်ကျွန်တော်တို့အခုမြေပြင်မှာတာဝန်ထမ်းဆောင်နေကြတဲ့ဒီ CDM ကျန်းမာရေးစောင့်ရှောက်တဲ့သူတွေရဲ့ကိုစားကျွန်တော်ပြောခွင့်ရတဲ့အတွက်ဒါကျွန်တော်ပြည်သူတွေအတွက်ဂုဏ်ယူပါတယ်။ပြည်သူတွေအတွက်ဒါဟာတကယ်တော့ဟိုအားဖြစ်စရာဖြစ်တယ်လို့ကျွန်တော်ဒါပြောချင်ပါတယ်။โอเคပါဆရာကြီးကျေးဇူးပါခင်ဗျာဒါပြပနဲ့ထိတွေ့ဆောင်ရွက်နေမှုတွေပေါ့เนาะဆရာကြီးပြတွင်းလဲဆရာကြီးကပြောသွားတယ်တချို့ဝင်ကြီးဆိုပြီးအညာဒေသတွေထိဒါခြေဆန့်ပြီးတော့ပြည်သူနဲ့ထိတွေ့မှုတွေလုပ်နေဆိုတာသိရတယ်ပေါ့เนาะဆရာကြီးတို့မြို့သားညီညွတ်ရေးအစိုးရအနေနဲ့ပြည်သူလူထုဝန်ဆောင်မှုလုပ်ငန်းများနဲ့ပတ်သက်ပြီးတော့အခုလက်ရှိမှာဘလောက်အတိုင်းအတာထိဘာတွေလှုပ်ဆောင်ပေးနေနိုင်ပြီလဲဆိုတာသိပြစေခင်ဗျာဒါနဲ့ပတ်သက်ပြီးတော့လည်းအားလုံးသိတဲ့အတိုင်းပဲပေါ့နော်ဒါအရင်တော့ကနေစရင်ပုံမူပြီးတော့ကျွန်တော်တို့ထိ ंछ ုပ်ဒေသတွေပုံမူများလာတယ်ဒါအားလုံးသိတဲ့အတိုင်းပဲခုနရခိုင်ဆိုလဲရခိုင်မှာရှိလာတာပဲပေါ့နော်နောက်ချင်းမှာရောကချင်မှာရောပေါ့နော်ကချင်ဆိုရင်ရင်းနှောင်းတဲ့ဆိုင် area တွေအများကြီးကျယ်လာတယ်နော်ထိ ंछ ုပ်နိုင်လာတယ်ရှမ်းမြောက်နော်ခုနဒီကရင်နီဆိုရင်ဒါအားလုံးတကယ်တော့ထိ ंछ ုပ်ထားတဲ့သဘောပဲနော်သူတို့စစ်တပ်ကတပ်ထဲမှာတော့မနေနိုင်တော့တဲ့သဘောရှိဆိုတော့ကရင်မှာလည်းအခုဆိုရင်အရင်နဲ့စာရင်အများကြီးကျေပြန့်ဆိုတော့အဲ့ဒီလိုမျိုးတနင်္သာရီတို့ဘကိုးတို့ပေါ့နော်အဲ့လိုမျိုးကျေပြန့်လာတဲ့အပေါ်မှာမူတည်ပြီးတော့ဤသူကိုဝန်ဆောင်မှုတွေပို့ပြီးတော့ဟိုပေးဖို့လိုအပ်လာဆိုတော့ဒါကြောင့်လည်းပဲအဲ့ဒါကိုစူးစမ်းပြီးအခုချိန်မှာလုပ်နေတယ်အဲ့တော့ကျွန်တော်လောလောဆယ်ပဲကျွန်တော်ဒီဟာနိုင်ငံတကာအဖွဲ့အစည်းတွေနဲ့ကျွန်တော်တွေ့တယ်မြန်မာနိုင်ငံကိုအကူအညီပေးနေတဲ့နိုင်ငံတကာအဖွဲ့အစည်းတွေနဲ့ကျွန်တော်တွေ့တဲ့အခါမှာဒီအဖွဲ့အစည်းတွေကအခု3နှစ်ရှိတဲ့အချိန်မှာသူတို့သဘောပေါက်လာတယ်ကျွန်တော်တို့အရင်တုန်းကပြောတယ်သူတို့ကျွန်တော်တို့ပို့ပြီးတော့ဒီဝန်ဆောင်မှုပေးနိုင်တယ်ပြည်သူနဲ့အတူတူရှိတယ်ပြည်သူရဲ့လိုလားတဲ့ပြည်သူကနေပြီးယုံကြည်တဲ့ဒီ NUG တို့ဟိုခုနတိုင်းရင်းသားအဖွဲ့အစည်းတွေတို့ကိုအကူအညီပေးပါဆိုတာကိုမရခဲ့ဘူးသူတို့ဟာဒီစစ်တပ်ကပဲပေါ့နော်ဒီစကပဲရန်ကုန်တို့နေပြည်တော်တို့ကပဲသူတို့ကြိုးစားခဲ့တယ်ဒါပေမဲ့အခုသူတို့3နှစ်ပြည့်တဲ့အချိန်မှာဒါကျွန်တော်ပြီးခဲ့တဲ့ဒီအာရှတိုက်အတွင်းကိုလှည့်သွားပြီးတော့ကျွန်တော်ဒါဟိုသူတို့အဖွဲ့အစည်းတွေနဲ့တွေ့ပြီးဆွေးနွေးတဲ့အချိန်မှာသူတို့ကိုယ်တိုင်ဝန်ခံလာတယ်။ဘာဝန်ခံလာလဲဆိုတော့သူတို့စကစနဲ့လှုပ်လှုပ်တွေပြည်သူလူထုကိုဝန်ဆောင်မှုပေးတဲ့ကျန်းမာရေးတို့ပညာရေးတို့လူသားချင်းစာနာမှုအရေးတွေကမအောင်မြင်ဘူး။အောင်မြင်ဘူး။သူတို့ပေးတဲ့အကူအညီတွေရဲ့စေပုံပုံတပုံလောက်ပဲအကောင့်ထည့်ဖို့နိုင်နေဆိုတာကိုဒါသူတို့ပြောတယ်เนาะဒါဟိုခုနနိုင်ငံတကာကအကူအညီပေးနေတဲ့ဒေါ်လာတွေကပြောလာတယ်ကျွန်တော်တို့ဒီဘက်ကတိုင်းရင်းသားအဖွဲ့အစည်းတွေနဲ့ NUG နဲ့ဆောင်ရွက်တဲ့ပြည်သူလူထုရဲ့ဝန်ဆောင်မှုပညာရေးကျန်းမာရေးလူသားချင်းစာနာမှုအရေးတွေဟာ
တရားရာခိုင်နှုန်းနီးပါအောင်မြင်စွာဆောင်ရွက်နိုင်တယ်ဆိုတာကိုတွေ့ရတယ်ပေါ့နော်ဒါတော့သူတို့ကျွန်တော်တို့အများကြီးမပေးပါဘူးကျွန်တော်တို့ခုနကလို့10တန်း15တန်းစာညီမျှတဲ့ဈေးဝါပစ္စည်းတွေဒါအကူအညီပေးတာအဲ့ဒါတွေကိုကျွန်တော်တို့ကတကယ်ပြည့်ပြည့်ဝဝခုနပြည်သူစီရောက်အောင်ကျွန်တော်တို့ဆောင်ရွက်နိုင်တယ်ဆိုတာကိုသူတို့သိတယ်ဒါကြောင့်ဒီနှစ်အခုဒီအချိန်မှာအော်ပူမိုနားလည်လာပြီးတော့ပူမိုပြီးတော့ cross border ပေါ့နော်နေဆက်ဒေသတွေရတယ်ကောတိုက်ရိုက် NUG တို့တိုင်းရင်းသားဖွဲ့စည်းတွေရောအခုအညီပေးဖို့တွေပို့ပြီးတော့ဆောင်ရွက်လာတာကိုတွေ့ရတယ်လို့ကျွန်တော်အဲ့ဒါပြောချင်တယ်ဒါဟာလည်းပဲတကယ်တော့ပြည်သူလူထုအတွက်ဝန်ဆောင်မှုအကောင်းဆုံးတယ်လို့ကျွန်တော်ဆိုလိုချင်တယ်ဒါအပြင်အခုလာမယ့်ဒီ2024 2025 2026အတွက်သုံးနှစ်စာစီမံကိန်းစီမံချက်တွေရေးဆွဲပြီးတော့လည်းကျွန်တော်တို့ဆောင်ရွက်နေရရှိဆိုတော့ဒါအပြင်ဆရာတို့တွေလည်းသိမှာကျွန်တော်အရင်ပြောခဲ့တဲ့ coordinated advocacy ဆိုတာဒီခုနတိုင်းရင်းသားအဖွဲ့အစည်းတွေနဲ့ NUG နဲ့ပေါင်းပြီးအခုဆိုရင်ကမ္ဘာနေရာအနှံ့အပြားမှာအတူတူ advocacy တွေလုပ်နေကြပြီကျွန်တော်တို့ခုနယူရိုပ်မှာသွားပြီးခုလုပ်နေတာတွေရှိတယ်เนาะအခုကျွန်တော်ဒီဩစတြေးလျတို့ဒါ advocacy အတူတူလုပ်နေတာတွေရှိရဲ့ဒါအဲ့ဒီတိုင်းပြည်တွေနဲ့ဆွေးနွေးနေတာတွေရှိတယ်เนาะဒါအပြင်ဒီအာရှတိုင်းမှာလည်းပဲအဲ့လိုမျိုးကျွန်တော်တို့အခုအတူလက်တွဲပြီးတော့အတူတူတိုင်းရင်းသားခေါင်းဆောင်များနဲ့ NUG ကဒီကိုယ်စားလှယ်တွေဟာအတူတူပါပြီးတော့နိုင်ငံရဲ့အနာဂတ်လိုအပ်တဲ့ဝန်ဆောင်မှုတွေအတွက်ကောနိုင်ငံရေးအပြောင်းအလဲဒီအတွက်ကောအတူတူထိုင်အတူတူဆွေးနွေးပြီးအတူတူပိုင်ဆိုင်ပြီးတော့အတူတူနိုင်ငံကိုတည်ဆောက်တဲ့အလုပ်တွေလုပ်နေတယ်လို့ပြောချင်ပါတယ်โอเคပါဆရာကြီးကျေးဇူးပါခင်ဗျာအခုဒါဆိုဆရာကြီးဆွေးနွေးသွားတဲ့အပုံရဆိုလို့ရှင်ပေါ့เนาะဆရာကြီးတို့ဟိုအမျိုးသားညီညွတ်ရေးအစိုးရရဲ့နောက်တိုင်းရင်းသားအင်အားစုတွေရဲ့နောက်တော်လိုင်းရေးစုဖွဲ့တွေကြားမှာပေါ့เนาะဒါတော်လိုင်းရေးအောင်မြင်မှုအတွက်အရေးပါပြီးတော့ဒါအဓိကလိုအပ်တဲ့ဗတ်ဘုံနိုင်ငံရေးသဘောတူညီချက်နဲ့ပတ်သက်လို့ရောဆရာကြီးဆောင်ရွက်နေမှုအပိုင်းကိုလည်းဇာတ်အနေနဲ့သုံးသပ်ပေးပါဦးခင်ဗျာဒီ January 31ရက်ပေါ့လေဒီ2024 January 31ရက်နေ့တော့ထုတ်ပြန်ခဲ့တဲ့ပုံသဘောတူညီချက်ဟာတိတ်ကိုအရေးကြီးပါတယ်တိတ်ကိုအရေးကြီးတယ်ဒါကဒီ K3C နဲ့ NUG နဲ့ရခဲ့တာမဟုတ်ပါဘူးအမှန်အဒီတော်လန်ရေးတစုံလုံးအနေနဲ့ရခဲ့တာဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်ပြည်သူလူထုရဲ့တော်လန်ရေးလူထုတော်လန်ရေးအတွက်ဒါဟာတိတ်ကိုအရေးကြီးတဲ့တိတ်ကိုအရေးပါတဲ့ဒါဟိုပုံသဘောတူညီချက်ဖြစ်တယ်ဤဘုံသုံးဘောတူညီချက်တည်ကြောင့်လည်းပဲသောသောကကျွန်တော်ပြောတဲ့ coordinated advocacy လို့ပြောတဲ့အားလုံးစုပေါင်းပြီးတော့နိုင်ငံတကာနဲ့ချိတ်ဆက်ဆွေးနွေးခြင်းတွေအားလုံးစုပေါင်းပြီးတော့ဒီဒေါ်လာရေးမှာအခုလိုမျိုးပေါ့လေစီရေးအရာနိုင်ငံရေးအရာစီးပွားရေးအရာဆောင်ရွက်မှုတွေကိုအတူတူဆောင်ရွက်လာနိုင်တယ်။ဒါအပြင်နောက်အနာဂတ်အတွက် transitional ပေါ့နော်။ဒီအသွင်ကူးပြောင်းရေးကာလအစိုးရတခု National Unity Government လို့ပြောကြတယ်လည်းပြောပါတော့ TNUG အများပြောနေတဲ့ Transitional NUG ပေါ်လာဖို့အတွက်အခြေခံကောင်းတွေစပြီးဖြစ်ပေါ်နေပြီเนาะနောက်မြေပြင်ပြောင်းလဲမှုတွေလည်းဖြစ်ပေါ်နေပြီဒီမြေပြင်ဆိုးမှုမှုတွေလည်းရနေပြီဖြစ်တဲ့အတွက်မကြာခင်သောကာလမှာမကြာမီသောကာလမှာကျွန်တော်တို့တကယ့်ကိုအားလုံးပါဝင်တဲ့တိုင်းရင်းသားတွေကောเนาะခုနမြေပြင်စကိုင်းတို့မကွေးတို့ဒီလိုတနင်္သာရီတို့ပဲခူးတို့လိုမြေပြင်ကိုစားပြုမှုတွေပါဝင်တဲ့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရ transitional energy ပေါ်ပေါက်လာတော့မယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာကြီးနောက်တစ်ခုပေါ့เนาะပြည်သူအားလုံးသိကျင်နေတဲ့သုံးသပ်ချက်ပါဆရာကြီးဆရာကြီးရဲ့ပေါ့เนาะဒီလက်တော်ကျွန်တော်တို့ဒေါ်လာရေးပေါ်မှာရှိနေတဲ့ဒါစစ်ရေးအမြင်ပေါ့เนาะဆရာကြီးစစ်ရေးအခြေအနေပေါ်လဲဆရာကြီးသုံးသပ်ပေးပါအောင်ခင်ဗျာစီဆိုတော့မှတော့ဆရာပြောလို့သိမကောင်းဘူးပေါ့ဆရာပြောရမယ့်ဟာတော့မဟုတ်ဘူးလို့ဒါပေမဲ့ကျွန်တော်လည်းဟိုစစ်ရေးမှာကျွန်တော်တို့ကဘာတွေပတ်သက်နေရသလဲဆိုတော့ဒီကျမရေးနဲ့ပတ်သက်ပြီးတော့နော်စီတန်းဒီတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့ဒီဒဏ်ရာရတွေနောက်စစ်ရေးကာလကျမရေးစောင့်ရှောက်မှုတွေကျွန်တော်တို့ဆောင်ရွက်နေရဟိုဒီ strategy တွေ plan တွေနဲ့အတူတူသွားနေရတာဆိုတော့ကျွန်တော်အနေနဲ့တော့ခုနလိုတစ်စုံလုံးကိုခြုံငုံပြီးကြည့်မယ်ဆိုရင်ဒါအားရကျင့်တတ်ဖို့ကောင်းတယ်ပေါ့လေဒါပေမဲ့ခုနကပြောလို့ပေါ့လေကျွန်တော်တရားတစ်ခွက်ချင်းစီကြည့်မယ်ဆိုရင်တော့တချို့နေရာတွေမှာအရွေတွေအားကောင်းတယ်လို့တချို့နေရာတွေမှာနှေးနေတာတွေရှိရပေါ့နော်ဥပမာဒီစကိုင်းတို့မကွေးတို့ဆိုရင်ဒါကအခြေအနေအရ
တကယ်တော့ဟိုခုနတိုင်းရင်းသားဒေသတွေလို့ချမ်းမြောက်တို့လို့ကချင်တို့လို့ကရင်နီတို့လို့မဆောင်ရွက်နိုင်တာတွေရှိတယ်ကရင်ဒေသမှာလည်းဒီလက်ရှိပေးထားချက်အခြေအနေတွေအရဆောင်ရွက်နိုင်မှုတွေကိုတချို့အားမလို့အားမရဖြစ်တာရှိတယ်ကျွန်တော်တို့အနေနဲ့တော့ဒါတွေအားလုံးကိုခြုံငုံပြီးကြည့်မယ်တနိုင်ငံလုံးစာခြုံငုံပြီးကြည့်မယ်ဒေါ်လာရေးကြီးတစ်ခုလုံးစာခြုံငုံပြီးကြည့်မယ်ဆိုရင်ဒါအောင်မြင်နေတာသိကြပါတယ်အောင်မြင်နေတာသိကြတယ်အခုလိုမျိုးအခုဟိုသိမ်းထားတဲ့ထိန်းချုပ်ထားတဲ့နေရာဒေသတွေကိုဘယ်လိုနည်းနဲ့မှဒီစစ်ဒီပက်စစ်စစ်တပ်ပြန်ပြီးတော့ဒီဟာကိုရမှာမဟုတ်တော့ဘူးရဖို့မဖြစ်နိုင်ဘူးဆိုတာကျွန်တော်ဒါစစ်ရေးရသုံးသပ်ကြည့်ရင်ဒါသိနိုင်နောက်တဖြည်းဖြည်းတဖြည်းဖြည်းပို့ပြီးတော့တိုးတက်ပြောင်းလဲလာမှုတွေကလည်းပို့ပြီးအားရလာတကယ်တော့ခုနဒီဟာကပြည်သူစစ်ပြည်သူတွေပါတဲ့ပြည်သူစစ်ဒီပြည်သူစစ်မှာပြည်သူရဲ့အားနဲ့ပဲဒါသွားနေတာဖြစ်တယ်ဒါကြောင့်ဒီစစ်ရေးအရခုနကလို့အောင်မြင်မှုတွေဒါကတော့အတက်အကျတွေကတော့ရှိနိုင်ပါတယ်ဒါပေမဲ့တကယ်တမ်းဒါမြေပုံစရားပေါ်ဆိုတော့လို graph တစ်ခုဆွဲကြည့်မယ်ဆိုရင်အလုံးကအတက်ဖဲသွားနေတာဖြစ်တယ်ဒါကြောင့်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အလုံးရဲ့ခုနကလို့ပေါ့နော်တက်ကြွမှုတွေစိတ်ဓာတ်အင်အားတွေပါဝင်မှုတွေကိုလုံးဝမလျှော့လိုက်ဖင်းနဲ့ဒါကျွန်တော်ပြောနေသလိုပေါ့နော်တမ်ပိုရောเนาะကျွန်တော်တို့ရဲ့ဒီ momentum ရောပေါ့နော်ကျွန်တော်တို့ရဲ့အားတွေကိုမလျှော့ပဲဆက်ပြီးတော့ပါဝင်ပြီးတော့တွန်းသွားဖို့လိုတယ်ဒါဆိုရင်တေချာပေါက်အောင်မြင်မှာဖြစ်ပါတယ်စီရေးရအောင်မြင်မှုတွေလည်းတေချာပေါက်ရမှာဖြစ်တယ်နောက်ခုနနိုင်ငံရေးရအောင်မြင်မှုနဲ့ပေါင်းဆက်ပြီးတော့ဒီဒေါ်လာရေးကိုအောင်မြင်အောင်ဆောင်ရွက်နိုင်မှာဖြစ်တယ်လို့ဆရာအနေနဲ့တော့သုံးသပ်ကြားခြင်းဟုတ်ကဲ့ပါဆရာကြီးဒါဆိုလို့ရှိရင်ပေါ့နော်ဆရာကြီးဒါလူလူတိုက်ပွဲနဲ့စီရေးတိုက်ပွဲကိုပေါင်းဆက်ရမယ့်အချိန်ရောက်ပြီလို့ပြောလို့ရမလားဆရာကြီးကျွန်တော်တို့တွေပြင်ဆင်နေရမယ်တောက်လျှောက်ပြင်ဆင်နေရမယ်ရန်ကုန်မန္တလေးလိုနေရာမျိုးပေါ့နော်ဒီလိုနေရာတွေမှာခုနကလူလူတိုက်ပွဲဆက်ပြီးတော့လူလူတွေကပါဝင်မှုတွေနဲ့ဆက်ပြီးဆင်နွှဲနေရမယ်ဆင်နွှဲဆင်နွှဲနေပါတယ်ဒီစစ်တပ်ကထုတ်ကုန်ပစ္စည်းတွေကိုခုနကသပိတ်မှောက်တာတွေနော်စစ်တပ်ကိုအခုလိုမျိုးဖက်စစ်စစ်တပ်ကိုအမျိုးမျိုးသောစန့်ကျင်မှုတွေနဲ့အနှောက်အယှက်ပေးတာတွေဒါတွေကအခုလည်းလုပ်နေပါတယ်ပြည်သူကလုပ်ပါတယ်နော်ပြည်သူရဲ့ခုနလူလူတိုက်ပွဲကအနေနဲ့အများပဲရှိတယ်လူလူတိုက်ပွဲကတော့ဆင်နွှဲနေတာဖြစ်ပါတယ်ဆိုတော့အဲ့ဒီလူလူတိုက်ပွဲနဲ့တစ်ဖက်ကအခုစစ်ရေးတိုက်ပွဲပေါင်းဆက်ပြီးတော့အခုချိန်မှာဆိုရင်ကျွန်တော်တို့ဒီမိုးမရွာခင်မှာလှုပ်ရှားရှိတဲ့အလုပ်တွေကိုလုပ်နေတာရှိတယ်။မိုးတွင်းကာလမှာလုပ်တဲ့အလုပ်တွေရှိမယ်။မိုးအကုန်မှာလုပ်မယ့်အလုပ်တွေရှိမယ်ပေါ့နော်။ဒါတွေကိုအားလုံးဆောင်ရွက်နေကြတယ်။အဲ့ဒါကိုဒီအချိန်မှာကျွန်တော်ပြည်သူလူထုလူတရလုံးအနေနဲ့လည်းပဲကျွန်တော်အရင်တိုက်တွန်းခဲ့သလိုပဲတော့နော်။လူထုတိုက်ပွဲထဲမှာကိုယ်ဘယ်နေရာကဘယ်လိုပါဝင်နိုင်မလဲဆိုတာလူတိုင်းလူတိုင်းပါဝင်နိုင်တဲ့အားနဲ့ပါဝင်ပြီးတော့တစ်ဖက်ကလည်းပဲတိုင်းရင်းသားအဖွဲ့အစည်းတွေနဲ့ဒီ NUG PDF တွေကစစ်ရေးတိုက်ပွဲပြင်ဆင်မှုတွေနဲ့ကြပြိုင်နက်ထဲပေါင်းစပ်ပြီးသွားနေမယ်ဆိုရင်ဒေါ်လာရေးကိုအားဖြစ်စေပြီးအောင်မြင်မယ်လို့ဆရာယုံကြည်ပါတယ်အခုလည်းပဲအောင်မြင်နေတယ်လို့ပြောချင်ပါတယ်တိုက်ပွဲတွေဖြစ်နေတဲ့စစ်ရေးတိုက်ပွဲဖြစ်တဲ့အတွက်တော့အတက်အကျကတော့ရှိနေနိုင်တယ်ဒါပေမဲ့လည်းအားလုံးခြုံငုံပြီးတော့တွန်းအားအပြည့်နဲ့တွန်းပြီးတော့လူထုကောနော်ဒီဘက်ကခုနလက်နက်ကင်ဖွဲ့စည်းအားလုံးကပေါင်းပြီးတော့ဒီဒေါ်လာရေးကိုဆက်ပြီးတော့အားနဲ့အင်းနဲ့တွန်းသွားဖို့လိုတယ်လို့ဆရာပြောချင်ပါတယ်ဟုတ်ကဲ့ပါဆရာကြီးကျေးဇူးပါခင်ဗျအာနောက်တစ်ခုမေးချင်တာပေါ့နော်ဆရာကြီးဒါလူထုကနေပြီးတော့လက်တွေ့ခံစားနေရတဲ့အခက်အခဲပြဿနာတွေကိုဒါရှိပကတိတိုင်းနားလည်နိုင်မှသာနိုင်ငံရေးအရာဆွေးနွေးအဖြစ်ရှာမှုတွေကထိရောက်မှန်ကန်လိမ့်မယ်လို့ဒါသမရာကြီးကနေပြီးတော့ဒီအစိုးရအဖွဲ့အစည်းအဝေးမှာပြောကြားသွားတာတွေ့ရပါတယ်ဆရာကြီးဒါနဲ့ပတ်သက်လို့လည်းပြောပြပေးပါဦးခင်ဗျကျွန်တော်တို့တွေဘာလုပ်ဖို့လိုလဲဆိုတော့မြေပြင်နဲ့ပို့ပြီးထိစပ်ဖို့လိုတယ်เนาะကျွန်တော်တို့ခုနလက်တွေ့မြေပြင်မှာဖြစ်နေတဲ့အဖြစ်အပျက်တွေပြည်သူလူထုတကယ်ခံစားနေရတာတွေပြည်သူလူထုရဲ့စံဓာတ်တွေပြည်သူလူထုရဲ့ခုနလက်တွေ့ပါဝင်နိုင်မှုတွေကိုတကယ်ကိုထိစပ်ပြီးတော့လက်တွေ့ကြကြနဲ့ထိတွေ့ပြီးတော့အနီးကပ်ဆုံးဒါကျွန်တော်တို့ဟိုဆောင်ရွက်နိုင်မှုလို့တယ်ဒါကြောင့်အခုချိန်မှာကျွန်တော်ရေပြင်ကိုဆင်းဖို့လူပြီးလို့ကျွန်တော်လည်းပြောခဲ့တာဆင်းလဲဆင်းနေကြတယ်ဆိုတော့ဒါကြောင့်အဲ့ဒီဟာဒါသမတကြီးပြောတာအဲ့ဒီယူရချက်တဲ့ပြောခဲ့တာဖြစ်ပါတယ်ကျွန်တော်အခုလည်းတော်တော်များများဒေသတွေမှာဟိုထိဆက်တွေ့ကြုံခံစားဆွေးနွေးကြည့်တဲ့အခါမှာ
အဲတချို့အခက်အခဲတွေ challenges တွေရှိနေတာတွေ့ရတယ်နော်နောက်တစ်ယောက်နဲ့တစ်ယောက်နားလည်မှုတွေတစ်ယောက်နဲ့တစ်ယောက်အပေးအယူမျှတမှုတွေလိုအပ်နေတာတွေရှိရဲ့ဒါတွေကိုကျွန်တော်တို့ကလက်တွေ့ကြကြနားလည်ပြီးတော့ဆောင်ရွက်ဖို့လိုပါတယ်ကျွန်တော်တို့သွားနေတာကလည်း federal ဖြစ်တဲ့အတွက်မြေပြင်နဲ့အနီးဆုံးပြည်သူနဲ့အနီးဆုံးကိုယ်ပိုင်စီမံပြဋ္ဌာန်းပိုင်ခွင့်ကိုယ်ပိုင်ခုနတဦးချင်းတယောက်ချင်းစီရဲ့လိုအပ်ချက်တွေတစ်ဖွဲ့ချင်းစီရဲ့လိုအပ်ချက်တွေတတိယချင်းစီရဲ့လိုအပ်ချက်တွေကိုသိရှိနားလည်ပြီးတော့ဒီဒေါ်လာရေးကိုဆောင်ရွက်ဖို့လိုတယ်ဆက်ပြီးတော့တည်ဆောင်သွားဖို့လိုတယ်ဆက်ပြီးတော့တွန်းသွားဖို့လိုတယ်ဒါသမ္မတကြီးရဲ့ပြောစကားဟာသိက္ခာကိုအရေးကြီးပြီးတော့အချိန်ဒီအချိန်ဟာအချိန်ကြိုက်ဒါသမ္မတကြီးအနေနဲ့တိုက်တွန်းထားတာဖြစ်တယ်အဲကြောင့်လည်းပဲကျွန်တော်တို့ NUG အနေနဲ့တကယ်ကိုလက်တွေ့ကြကြမြေပြင်နဲ့အနီးဆက်ဆုံးဖြစ်အောင်အကောင့်တွေကိုဆောင်ရွက်နေတယ်လို့ကျွန်တော်အနေနဲ့ဒီသမ္မတကြီးရဲ့တိုက်တွန်းချက်ကိုကျွန်တော်တို့ NUG ဆောင်ရွက်နေပုံနဲ့တွဲပြီးကျွန်တော်တင်ပြပါโอเคပါဆရာကြီးကျေးဇူးများတင်ပါတယ်ခင်ဗျာနောက်ဆုံးအနေနဲ့ကတော့ပေါ့နော်ဆရာကြီးဒီပြည်သူ့မှပြည်သူတို့ program ကနေတဆင့်ဆရာကြီးအနေနဲ့ပြည်သူတွေကိုပေးချင်တဲ့သတင်းစကားဆိုရင်ဘာများဖြစ်မလဲခင်ဗျာဒေါ်လာရေးရဲ့အနေအထားအရကျွန်တော်တို့အဆင့်တဆင့်ကိုရောက်နေပြီဖြစ်တဲ့အတွက်ပြည်သူတွေဒါဒီချိန်မှာပြင်းမှန်းမှာပဲစိတ်ရဲမှာပဲစိတ်ထဲမှာလည်းပဲအားမလို့အားမရနဲ့ဟိုဒီအားလုံးဒီခံစားမှုတွေကိုကြော်လွန်ခြင်းနဲ့လွန်မြောက်ခြင်းနဲ့အချိန်ပေါ့တော့တကယ်ကိုဒါအဲ့လိုမျိုး critical ဖြစ်နေတဲ့အချိန်တစ်ခုဖြစ်တယ်ဒီအချိန်ကအသိအရေးကြီးပါတယ်ကျွန်တော်တို့ရဲ့ဇွဲတွေလုံလတွေဝရိယတွေအသိအရေးကြီးတယ်ပြည်သူတဦးချင်းတဦးချင်းတယောက်ချင်းတယောက်ချင်းပြည်တွင်ပြည်ပပြည်သူတွေရဲ့ပါဝင်မှုတွေပြည်သူတွေရဲ့အားတွေပြည်သူတွေရဲ့စိတ်ဆန္ဒတွေဟာသိအရေးကြီးပါတယ်တကယ်တမ်းစဉ်းစားကြည့်ရင်ကျွန်တော်တို့ရဲ့ဒီဒေါ်လာရေးအစနော် day 1နဲ့ဒီနေ့ကျွန်တော်တို့စဉ်းစားကြည့်ရင်3နှစ်ကျော်စဉ်းစားကြည့်ရင်အများကြီးတိုးတက်အောင်မြင်နေတာဖြစ်တယ်ဒါပေမဲ့လည်းအမြန်ဆုံးပြီးကျင်တယ်ခုလိုခံစားနေရတဲ့ဒုက္ခတွေကိုကျော်လွှားကျင်တာဖြစ်တဲ့အတွက်တော့အမြန်ဆုံးပြီးအောင်ကျွန်တော်တို့တွေဆောင်ရွက်ခြင်းကြတာလူတိုင်းရဲ့ဆန္ဒပဲဖြစ်တယ်ဒါကြောင့်ပြည်သူတွေအနေနဲ့လည်းပဲတကယ်တော့အခုအောင်မြင်မှုတွေကိုခွန်အားယူပြီးတော့စိတ်ဓာတ်တွေမယိမ်းမယိုင်မင်းနဲ့ကျွန်တော်တို့ဒီဒေါ်လာရေးကိုဆက်ပြီးပါဝင်ကြဖို့တွန်းကြဖို့လိုပါတယ်တယောက်ချင်းတယောက်ချင်းတဦးချင်းတဦးချင်းစီပေါ့နော်ကျွန်တော်စောစောကပြောသလိုပြည်တွင်ပြည်ပမှာရှိတဲ့ကျွန်တော်တို့ပြည်သူတယောက်ချင်းတယောက်ချင်းတဦးချင်းတဦးချင်းစီရဲ့ပါဝင်မှုအင်အားတွေကိုအခုအချိန်မှာဒါအစွမ်းကိုထုတ်ပြီးတွန်းဖို့လိုတယ်တွန်းလိုက်မယ်ဆိုရင်မကြခင်မှာဒါဟာတကယ်တော့ပြီးဆုံးတော့မှာသွားတော့မှာဖြစ်ပါတယ်လို့ဘာဖြစ်လို့လဲဆိုတော့တကယ်တော့ပြီးခဲ့တဲ့2လ3လတုန်းကနေတော့အခုမတူပါဘူးเนาะပြီးခဲ့တဲ့2လ3လတုန်းကအခြေအနေနဲ့အခုလည်းမတူဘူးပါဝင်မှုတွေစောစောကလို့အားပိုကောင်းလာတာကိုတွေ့ရတယ်เนาะဟိုဘက်ကတကယ်တော့ဟို conscription forced conscription ကိုလုပ်ပြီးမဲ့လဲရာကိုပြည်သူကစီစီလုံးလုံးညင်ညင်ညွတ်ညွတ်နဲ့အားလုံးစုပေါင်းပါဝင်ပြီးဒီသူတို့ရဲ့မတရားဒီစစ်မှုထမ်းတွန်းအားပေးနေတာကိုတွန်းလှန်နေတာကိုတွေ့ရတယ်။အဲ့တွန်းလှန်မှုကလည်းအောင်မြင်မှုရနေတယ်လို့ကျွန်တော်မြင်ပါတယ်။ဒါကြောင့်လူငယ်တွေအခုချိန်မှာဆိုရင်စုပေါင်းအင်အားနဲ့ဒီစစ်မှုထမ်းတွေကသူတို့ရဲ့တွန်းအားကိုပြန်လဲပြီးတော့တွန်းလှန်တိုက်ခိုက်နေတာတွေ့တယ်။ဒါဟာလည်းပဲဒီစုပေါင်းအားနဲ့ဒါကိုလည်းကျော်လွှားနိုင်လိမ့်မယ်လို့မြင်တယ်လို့တော်လှန်ရေးကိုလည်းအဆုံးသတ်နိုင်လိမ့်မယ်လို့မြင်ပါတယ်လို့ဆရာအနေနဲ့ဒါကြောင့်ပြည်သူလူထုဟိုအားမလျှော့ကြပဲမလျော့ကြပဲနဲ့ဆက်လက်ပြီးတော့အင်အားအပြည့်နဲ့ပါဝင်ပေးကြပါလို့ပဲဆက်ပြီးတော့တိုက်တွန်းနေပါတယ်ကျွန်တော်တို့တွေအနေနဲ့လည်းအစွမ်းကုန်ကြိုးစားပြီးတော့ပါဝင်ဆောင်ရွက်နေပါတယ်လို့လည်းဒီနေရာကနေပြီးတော့ပြည်သူကိုသတင်းစကားပို့ချင်ပါတယ်โอเคပါဆရာကြီးခင်ဗျာအခုလိုနိုင်ငံတော်ဝင်နေမအားလက်တကြားနေကျွန်တော်တို့ပြည်သူတွေသိလို့တမျှမေးခွန်းတွေကိုပြည်သူမှပြည်သူတို့ program ကနေတဆင့်ချိန်ပေးဖြေကြားပေးတဲ့အတွက်ဆရာကြီးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအရေးတော့ပုံကျေးဇူးပါရေတော့ပုံအားမီ